ဒီကကတော့ဟိုရှေ့စိတ်နောက်စိတ်ပါပဲဒီရှေ့စိတ်နောက်စိတ်ကတ်သွားရင်ယုတ်ဉာဏ်ကိုတကယ်တွေ့ဒီပရမတ်တတ္တသစ္စာဆိုတာဒါဟိုသီအိုရီလိုဖြစ်သွားလို့ကျွန်တော်ကရှေ့စိတ်နောက်စိတ်မကတ်ဖဲနဲ့ကိလေသာကြားထိုးတာပဲမောဟကြားထိုးတာမောဟကြားထိုးလိုက်တာနဲ့အဲကျွန်တော်တို့ကတိတလူလူတွေးတွေးဝေဝေပေါ့အားလုံးပြတ်နေတာပဲဆိုတော့ဒါတွေးတွေးဝေဝေ generally တိတာပေါ့ယုတ်ဉာဏ်မြင်မှကျွန်တော်တို့ကယုတ်ဉာဏ်မြင်လိုက်တာနဲ့ပြတ်တယ်ဆိုတာပြောနေစရာမလိုယုတ်ဉာဏ်မြင်လိုက်တာနဲ့ဒီပြတ်တဲ့သဘောတွေကကျွန်တော်ကဘာမှစဉ်းကျင်စရာလည်းမလိုဘူးအဲ့လိုအားလုံးပြတ်နေတာပဲဆိုတာဟာအဲ့ဒါမတွေးလို့ကိုယ့်အကူသုံးသက်တာကိုယ်တိုင်တွေးနေပြီဆိုရင်အဲ့ဒါစဉ်းစားစရာကိုမလိုဘူးကျွန်တော်ကအဲ့တော့ယုတ်ဉာဏ်ကိုတကယ်ရောက်ဖို့အရေးကြီးတယ်ယုတ်ဉာဏ်လေးလေမတိတုံးရတာအခုကျွန်တော်ပြောတဲ့အတန်ကျွန်တော်အတန်လုံးမတိလို့အခုကျွန်တော်ဟာတွေကစကလုံးတွေခင်ဗျားတို့ကမိနေလို့ဒီနေရာကိုရှေ့စိတ်နောက်စိတ်နေရာကိုကိုယ်ကမကျွမ်းကျင်ဘူးမကျွမ်းကျင်လို့အဲပြောကျင်တာအဲ့တော့ကျွန်တော်ဒါလေးအေးဒီအပိုင်းလေးကိုကျွန်တော်နည်းနည်းဟိုကျွန်တော်တို့နိုင်ငံမှာဖြစ်နေရလေကျွန်တော်နည်းနည်းပြောပြချက်ကျွန်တော်တို့နိုင်ငံရဲ့ပြဿနာတွေကလည်းဒါတွေတက်နေရကျွန်တော်တို့ဟိုတိတော့ဟိုဒါပေမဲ့ကိုယ်လည်းရှင်းပြနိုင်လောက်တဲ့vice မရှိလို့ကျွန်တော်တို့ဘာမှမပြောတာသူက dimension တစ်ခုကွာနေတယ်အဲကျွန်တော်ပြောချင်တာ dimension တစ်ခုကွာနေတာဆိုတော့ဒါလည်းလူဖြစ်တာဒါသဘာဝကျွန်တော်တို့ကအရင်ကကြည်လုံးကသီလတမာတိပညာကိုသီလအခြေခံရတယ်ကျွန်တော်ကျင့်တဲ့အခါမှာဒီကျမတမာတိတည်ဆောက်ရတယ်ပြောပညာဝင်ရတယ်ဒါကပုံမှန်ပဲကျွန်တော်တို့ကဒီသွားတဲ့လမ်းကြောင်းကဒါပေမဲ့အဲ့ဒီသွားတဲ့လမ်းကြောင်းပုံမှန်သီလတမာတိပညာအဲ့မှာပညာပိုင်းဆိုင်ရာမှာသွားကျင်ရင်နှစ်ခုပဲရှိရတယ်တမာသင်္ကပ္ပနဲ့တမာဒိဋ္ဌိအဲ့တော့ကျွန်တော်တို့ကတမာတိရှိမှတမာသင်္ကပ္ပလို့မှတမာဒိဋ္ဌိဖြစ်မှာအဲဒီအကျင့်ပိုင်းဆိုင်ရာမှာဒါကမိုးကုတ်ဆရာတော်ဖေးကြီးကလည်းမျက်မှန်ဆိုရက်တမာသင်္ကပ္ပရှိမှကောင်းကောင်းမြင်ရတဲ့မျက်မှန်တည်းမှာကြည်လင်ရှင်းသွားတမာဒိဋ္ဌိကမြင်ရမှာအဲမျက်မှန်တမာသင်္ကပ္ပတော့မြင်လိုက်တာရှင်းသွားတာဒါတမာဒိဋ္ဌိပဲဒါမိုးကုတ်ဆရာတော်ကြီးကမျက်မှန်လေးနဲ့ဥပမာပေးသွားတယ်ဆရာကြီးဦးရွှေအောင်ကလည်းဒီတမာသင်္ကပ္ပလုပ်ပြီးမှတမာဒိဋ္ဌိဖြစ်မှာဒါကျွန်တော်တို့ပြည့်စုံပိုင်းဆိုင်ရာတွေကဒီလိုပဲဆိုကြတယ်ဒါပေမဲ့ကျွန်တော်မှာမိုးမိတ်ကုံမြာကိုယ့်ရဲ့ဆရာတော်တန်ဃာတော်တွေဗိရိကဆရာတော်နဲ့တွေ့ရောသူကမင်းကောင်းဆရာတော်ကြီးကဟောသွားတယ်တမာဒိဋ္ဌိဆိုရခေါင်းတွေပြီးရင်နောက်ကတွေ့တယ်အကုန်ပါတာပဲတဲ့သူကတမာဒိဋ္ဌိမြန်နေအကုန်လို့ပြောရတယ်တမာဒိဋ္ဌိပြီးမှတမာသင်္ကပ္ပတမာသူကမဲခင်ရှင်းပါတိုင်းသွားတော့ပြင်းတမာဒိဋ္ဌိတမာဒိဋ္ဌိနဲ့မြင်မယ်ပြင်းမှတမာသင်္ကပ္ပလို့ရမယ်တမာဝါစာတမာကမ္မန္တတမာအာဇီဝတမာဝါမတမာတရိတမာဒိဟုတ်ဟာကို့ဆရာတော်ကြီးကလည်းစာပေးရှူတော့ငါအပြင်မင်းကောဆရာတော်ကြီးပါဆွဲထက်တော့ကိုကဘာပြန်ပြောရမှန်းတော့မသိကို့လိုပါမွားဒါပေမဲ့ရှင်ဗျာတပည့်တော်တို့ကကျင့်တဲ့ဘက်ကကြည့်ရတာလေဆိုဒီလောက်တော့ပြောခဲ့တာပေါ့လေဒါပေမဲ့ကျွန်တော်ကိုယ်တိုင်ဒီတမ္မာဒိဋ္ဌိဆိုတဲ့ရှူတော့နေရာကြည့်နိုင်တဲ့အချိန်ကျတော့မြင်သွားပြီဒီမြတ်စွာဘုရားရဲ့တမ္မာဒိဋ္ဌိအမြင်နဲ့ကျွန်တော်တမ္မာသင်္ကပ္ပလုပ်တယ်တမ္မာဝါစာအခုတန်းပြောတာပဲအခုကျွန်တော်ပြောနေတာကကျွန်တော်အမြင်တစ်ခုရှိတယ်အဲ့ဒီအမြင်တစ်ခုကိုကျွန်တော်ဆင်ញင်ပြီးတော့အခုပြောတာပြောတဲ့အချိန်မှာကျွန်တော်ဘလောက်ပြောရမယ်ဆိုရဝရိယတွေသတိတွေတမာတိတွေဒီထက်ဝါစာတွေမှာမှဒီတမာတိမြတ်ခင်ပါသွားတယ်အဲပြောချင်တာကဒါကကျွန်တော်တို့က apply လုပ်တဲ့အချိန် use လုပ်တဲ့အချိန်ပြန်မြင်သွားပြီတရားကိုလောကတွေပြောပြီကျင့်တဲ့အချိန်မှာကျွန်တော်ကအဲ့ဒီနှစ်ခုမှာကျွန်တော်တို့ဟိုပြဒီအခုဖြစ်နေတဲ့ပြဿနာတွေကဒူတွေကြာကျင့်တာကိုကျင့်တာမပြောဘဲနဲ့ပြီးရင်ပြီးရောဆိုတာအဲ့ဒါအပေါ်ရောက်ပြီးသားလူတွေကျင့်သုံးတာ၃နာရီသွားပြောတဲ့ခါကျတော့လူတွေကမလုပ်တတ်ဘူးအဲ့အကြီးကလည်းဟိုအငင်းပွားစရာတွေဖြစ်နေတာပေါ့နော်အဲဒီလိုတွေနဲ့အများကြီးတွေ့ရပါတယ်အားထားပါတော့အဲ့တော့ကျွန်တော်တို့ကျင့်တဲ့ခါကျလည်းဘာလို့တိကမပြောနိုင်တာလဲရှေ့စိတ်နောက်စိတ်ကိုကျွန်တော်ကကောင်းကောင်းမပြောနိုင်ဘူးကျွန်တော်နိုင်ငံဟာကျွန်တော်ကဓာရီကိုသိတဲ့အတွက်ကျွန်တော်ကလွယ်နေရဒီဘက်လွယ်နေတာအဲ့ဒီတော့ဒါနဲ့မဟာသီဆရာတော်ဘုရားကြီးချန်တာကိုဇော်ထွန်းတို့ချမ်းမြေဆရာတော်ဘုရားကြီးရဒါပဲတော့တာပဲမဟာသီနေမြင်းမြင်းနဲ့မှကြားကြားတဲ့မှပေါ့နော်ဒီဒါဓာရီပါပဲကျွန်တော်တို့ဟိုသွားနေတာဒါမှမဟုတ်လဲကျွန်တော်တို့ဟိုရှင်းရှင်းစိတ်နောက်စိတ်ကိုဟိုစိတ်ထဲမှာမြင်းမြင်းနဲ့မှကလည်းကျွန်တော်တို့တိုင်းမပေါ်လွင်ခဲ့ဘူးကြားကြားတဲ့မှဓာရီကိုကျွန်တော်ပြောပြနိုင်တဲ့လူတွေကိုရေးမြင်းနဲ့မှကြီးတာမြင်းနဲ့အဲနွားလို့မြင်တာဖြူတယ်
ကျွန်တော်ကကိုယ်တိုင်ကျင့်သုံးခဲ့တော့ဖြူရာမြင်လာနဲ့ကျွန်တော်ကနောက်ကမှသတိဝင်လိုက်တာနဲ့မောဟပဲလောဘဒေါသငြိမ်းတယ်ဆိုတော့ဒီ dimension ကကျွန်တော်ရရဒီလမ်းကြောင်းကိုကျွန်တော်သွားပြီးသွားတော့ဒီတော့တရားကိုပြီးတယ်ဟုတ်ကျွန်တဲ့လူကမြင်မြင်နဲ့မှကဖြူရာမြင်တာဖြူရာဘာမှဖြစ်သေးဘူးရှင်းလားကြည်ဓာမြင်တာကြည်ဓာမြင်တာဘာမှမဖြစ်ဘူးဖြစ်တာဟာကျွန်တော်တို့ကသူအဲ့နာပဲရှိနေသေးတယ်လေပြောကျင်တာသတိပဋ္ဌာန်အစင်ပဲရှိနေသေးတယ်အဲစာပေလို့တော့သတိပဋ္ဌာန်ပြီးရင်ဘောဇဉ်ဝင်ရအောင်ပဲပြကြမှာအာဒီမက်ကင်ရှစ်ပါးဝင်ရမယ်ဒါမှသူကဒီနေရာကိုရောက်ပါလေပြောကျင်တာအဲ့တော့ကျွန်တော်တို့ကသူကသတိပဋ္ဌာန်တော်မှာဒီအနိစ္စဒုက္ခအနတ္တနဲ့အာမပြည့်သေးဘဲနဲ့ဘောဇဉ်လည်းဝင်နိုင်ဘူးမက်ကင်လည်းဝင်နိုင်တဲ့အတွက်အဲဒီဟာတွေကကျွန်တော်ကပြဿနာရှိနေတာဒီဘိုင်းတွေကဒါကဟိုမာသတိပဋ္ဌာန်နာတုံးနဲ့ခုနကလို့ပေါ့နော်ပထမဘိက္ခုတုတ်ကိုအဲကျွန်တော်ကအခြေခံပြီးပထမဆုံး principle ကိုကျွန်တော်ကရှင်းလိုက်တာကျွန်တော်သွားတဲ့လမ်းကြောင်းလေးကလကားသွားခဲ့တာမဟုတ်ဘူးစာရိပ္ပိအထောက်ထားတွေရှိတဲ့မာသီဆရာတော်ဘုရားကြီးလည်းမြင်မြင်နဲ့မှကြားရမှာပေါ့နော်အဲဒါပဲရှင်းစိတ်နောက်စိတ်ပဲရှင်းစိတ်နောက်စိတ်မှာသတိရဆိုတော့ပါရမီရှင်တွေတော့ဖတ်တော့ပဲရောက်သွားရဆရာတော်ကြီးကမြင်မြင်နဲ့မှကြားရမှာနော်ဒါတော့မာသီဆရာတော်ဘုရားကြီးဟာလားအဲ့ရဆရာဒီမင်းကိုဇေဝင်တော်ရဆရာတော်ကြီးကဟာဒီတထုံးမှာတရားပြနေတော့မာသီဆရာတော်ဖေးကတလားလောက်အဲ့လိုပေါ့မြင်းမြင်းနဲ့မှလှမ်းနေမှကြောက်ကြတယ်မှဩတလားလောက်ငါအခြေခံသင်ပေးတာဒါပဲနေမှာပဲအဲ့တော့တလားလောက်လည်းပြီးတော့တပည့်တော်ဒါလေးတွေရောတော်တော်လေးလုံးတက်ပါပြီဖေးကဘာဆက်လို့ပါတော့အဲ့ဒါအကုန်ပဲဒါညောင်းကညံပဲလေကျန်တာကျင်းစင်ကဒါပဲရှိရကျွန်တော်တို့ကဟုတ်လားဟိုထိတာကြီးကလည်းနိဗ္ဗာန်ထွက်လာမှာမဟုတ်ဘူးအထီးရဲ့နေရာလေးမှာပဲနောက်စိတ်ကနေပြီးတော့ဩဆင်ញင်လိုက်တာနဲ့ထိတာယုတ်ထိတာနံအကြောင်းယုတ်နဲ့အကြောင်းကျိုးပဲเนาะကျွန်တော်အများကြီးမသွားနဲ့ဒီနှစ်ခုပဲရှိတယ်ဒါအဘိဓမ္မာပဲအဲပြောချင်တာအဘိဓမ္မာဆိုဟိုအကြီးထင်နေတာဒီညာကကျွန်တော်အဘိဓမ္မာပဲအဲယုတ်နံကွဲရမယ်ကျွန်တော်အခုယုတ်နံမကွဲဘူးကျွန်တော်ဖြစ်နေတယ်ယုတ်နံကိုမကွဲသေးဘူးကျင်းတဲ့လူတွေကယုတ်နံကွဲတဲ့အဆင့်ကိုမရဘူးညာထဲမှာပေါ်လွင်းမနေဘူးပြောတာဒါကိုလေဒီဆရာတော်ဖျားကြီးကကျေးဇူးကကျွန်တော်လေဒီဆရာတော်ဖျားကြီးကတအားကျေးဇူးကြီးခဲ့တယ်ကျွန်တော်ရဲ့ရှေးစိတ်နောက်စိတ်ကလေဒီဆရာတော်ဖျားကြီးကြောင့်တော့ clear ဖြစ်သွားတယ်မြင်ပြီးမှသိတာกว่าတယ်ဆရာတော်ကြီးကငါဆိုရတဲ့မြင်တဲ့အချိန်မှမသိသေးဘူးနောက်ကသိသိလဲမှငါဖြစ်တာဆိုတာကျွန်တော်ကဒီဘက်ကဟိုကိုကဒါတွေကိုချက်ချင်းသဘောပေါက်သွားတာပေါ့နော်တောက်တော့ပြီးတော့တမန်လူတွေနားလဲတဲ့ထဲရောက်တယ်အဲ့တိုင်မဲ့ဆရာတော်ကြီးတင်တာသိကောင်းခွက်ဆိုတာပုံသဏ္ဍာန်မဲရတာกว่าအိုးဆိုတာဘာရပုံသဏ္ဍာန်ရအိုးဘာနဲ့လို့လဲမြင်နေလို့တယ်ဟဲ့ကျွန်တော်အခုခြေရောက်တွေလက်တွေကောင်းနေတာဘာပဲရတာပုံတံမဲရတယ်လို့လို့စိတ်ထဲမှာမပေါ်ဘူးဒါကဒီတမာရီအာအထက်လောက်ရပြီယုံနံသဘောကိုနားပြီးတော့စပြီးတော့ဝင်လာပြီဆိုရင်လက်တွေတဲ့ကြချက်ချင်းမြန်တယ်ဒီ apply နေရဒီဟာတွေကအဲ့တော့ကျွန်တော်တို့ကကျင့်စဉ်နဲ့ပဲသွားနစ်ပြီးတော့ကျွန်တော်တို့ကဒီကျင့်စဉ်နဲ့ကပဲတခါတည်းတွေ့မယ်လို့ကျွန်တော်ကဟိုပြောချင်တာဆရာတော်ကြီးလည်းပါရမီလောက်ဖြစ်သွားရင်တော့အကျင့်ရင်းနဲ့ပဲအဲ့ဒါယုတ်တည်နဲ့နေဖြစ်ပြတဲ့မင်းညောင်ဖြစ်တဲ့နိဗ္ဗာန်ရဒါဆရာတော်ကြီးပါရမီလိုက်ကျွန်တော်တို့ပါရမီကကျွန်တော်ထင်တယ်အဲ့လောက်ကြီးမဖြစ်ခဲ့ဘူးဖြစ်တော့ကျွန်တော်တို့တေချာယုံနံကိုနားလည်ဖို့ကတော်တော်လေးကိုကျွန်တော်တို့ကလောကထဲအထိကျင်သုံးနိုင်မှနည်းနည်းလေးစပြီးတော့ယုံနံတွေမြင်လာတာပြောချင်တာသိတယ်မြင်တယ်ပေါ့တွေးရင်တော့သိတယ်ကျွန်တော်ချက်ချင်းမမြင်ချက်ချင်းစိတ်ထဲမှာပေါ်လွင်မနေဘူးနောက်စိတ်ထဲမှာပေါ်လွင်ချက်ချင်းဆိုတာရှင်းစိတ်ပြီးနောက်စိတ်ထဲမှာယုံနံပေါ်လွင်ထင်ရှားမနေသေးဘူးကျွန်တော်တို့ဟဲ့အဲ့တော့ဒီနောက်ယုံဉာဏ်นี่ปนลืนทินช้าบ่อ่ะดิยุคนั้นนี่โหจนว่าโหขัดเด๋ซื่ออ่ะจนว่าบาปารมีปาลามันแล้วไม่ติดจนว่าพญาเว้ยติดดิหลูบาเนี่ยย่ามาฮะจนว่าโหปฐวีเนี่ยย่ามาล่ะอาบ้อเนี่ยย่ามาล่ะวายอเนี่ยย่าเวนาเนี่ยย่ามาล่ะจนว่าไม่ติดดุขข์เนี่ยย่ามาล่ะทุกข์เนี่ยย่ามาล่ะไม่ติดจนว่าฮะล่ะปกโกตะยันหลูอ่ะบาเนี่ยจนว่าบาปารมีปาลามันแล้วไม่ติดฮะล่ะเอ้อကိုကရမ်းတမ်းပြောပဲလို့ရလုံရင်းနဲ့ကိုနဲ့ထိုက်တန်တဲ့ဟာကြတော့ကိုကပွင့်သွားလိမ့်မယ်အဲဒီယုံဉဏ်သဘောတွေအဲကျွန်တော်တို့ကအဲ့လိုလေးတွေပေါ့ဟုတ်အာကျွန်တော်တို့ကဆရာတော်ကြီးကအိုးဆိုဘာနဲ့လုပ်တယ်ဟာဟိုအိုးဆိုဘာရတာပုံစံရတာဘာနဲ့ရလဲညီနဲ့လုပ်တယ်အဲ့ကြောင့်ကျွန်တော်ချက်ချင်းယောက်ျားဆရာတော်ကြီးကမြန်နေမှာယောက်ျားမိန်းမဆိုတော့ပုံစံမဲရတယ်ဘာနဲ့ယုံဉဏ်လဲတွေ့တော့သိနေကျွန်တော်ကြောင့်များအိုးကွဲရတယ်အိုးကွဲရင်အိုးမကွဲဘူးမြေပဲကွဲတာဟာဒီလိုလေးသဘောပေါက်တဲ့အတွက်ခြေရောက်ဆိုရပုံသဏ္ဍာန်မဲ့ရအဲ့ခြေရောက်ပါနဲ့လို့တက်ကြီးလေးပါနဲ့လို့ခြေရောက်နာတာခြေရောက်ကနာလို့မြောက်ပုံသဏ္ဍာန်မဲ့နာရပါရဝေဒနာတော့ယုံဉဏ်ရဲ့သဘောတွေကိုညံနေမှာရှင်းလာတဲ့ခါကျတော့ကျွန်တော်ကဘာတွေပြောရလဲဟာဟိုဆိုင်ကလက်ဖေးရိတ်ကောင်းတာလို့သာလက်ဖေးရိတ်ကောင်းတယ်ဆိုအဲ့နာကကြားလာပြီကျွန်တော်ဝิญဉင်ကိုစပြီဒါကခွဲသွားပြီကျွန်တော်ကဒီအာရမဏကဏလို့ဆိုရတယ်ဘာမှမဟုတ်တရားကဏလေးမျိုးနဲ့နီလေးနီးပဲနီလေးနီးဆိုအကြောင်းအကျိုးကိုသွားတာကဏလေးမျိုးကယုံဉဏ်ကိုသွားတာတမူဝကဏ
ဒီကျွန်တော်တို့ကတန်တဒီကနာကိစ္စကနာအာရမဏကနာဒီကနာလေးမျိုးချိန်ရဒါကတကယ် specific ဖြစ်လာရင်ကျွန်တော်ကောင်းကောင်းဟို discuss လုပ်လို့ရအကီးဘာမှမရှိဘူးအဲ့ကနာလေးမျိုးကိုကျွန်တော်ချိန်ဖို့လိုတယ်ရုံနံဖောက်ပါအဲ့တော့အာရမဏကနာဆိုတာတဖိရေလို့ကြားရင်အာယုံကအတန်အာယုံလေးသောတာဝန်ကြီးသူကသူ့အာယုံနဲ့တူလာတယ်ကျွန်တော်ကလဖိရေကောင်းတယ်ဆိုတာအဲ့နားကြားလို့တောက်ကြည့်မှကောင်းတာလဲငါဝယ်တိုက်လို့ကျွန်တော်ရည်စရာလို့ပြောတာကျွန်တော်ရုံနံကွဲတာတော့မှရည်စရာလို့ရှောက်ပြောတယ်ရောကျွန်တော်ပေါ်ပေါ်ပါပါပြောတာကျွန်တော်ယုံတယ်ဟာဟာအဲ့ဒီတွေကအာရမဏကနာတားခက်တယ်ပြောကြတယ်အာယုံတွေကိုခွဲရကြားရင်အတန်းရှားပေါ်မှာတော့အရသာမြင်အစင်းအဲ့လိုပေါ့ဒီအာရမဏကနာဓာတ်၆ပန်းတင်းစီပုံပြန်မင်းကွန်းဆရာတော်ကြီးကသူ့ဆရာတော်ကင်ဆာဖြစ်နေတဲ့အချိန်မှာအဲ့ဒီဟာနဲ့တင်းလုံးသွင်းလိုက်တာဘာမှအိမ်နေမပြတ်ဘူးပြောကြတယ်မင်းကွန်းဆရာတော်ကြီးကိုယ်တိုင်နှစ်သက်လို့ဓာတ်၆ပန်းကြမ်းအဲ့ဒီအဲ့ဒီကနာတွေခွဲသွားတာအဓိကတရားဒါပဲကြီးပြရအဲ့တော့ကျွန်တော်တို့ကဒီတမူဝကနာပေါ့เนาะမပြိုဘူးကိစ္စကနာတွေဒီတန္တတိကနာတွေအာရမဏကနာတွေမပြိုဘဲနဲ့အားလုံးကဖြစ်ပြီးပြည့်နေတာပဲလောက်ကတော့မရဘူးကျွန်တော်အဲ့ဒါပြိုရတဲ့ပြင်နီးလေးနီးဧကတ္တနန္ဒအပြာပါအေဝံတမသာစာကြီးလိုဖြစ်နေလို့အကြောင်းကျိုးပိုင်မဲ့နေနေနှလုံးသွင်းနိုင်ရမှာဒါကြီးပဲကျွန်တော်တို့ကအဲ့ဒီကောင်နိုင်သွားတာနဲ့ဉာဏ်ထဲမှာတမာရီဆောင်းရတဲ့ဖောက်ကိုတမာရီရှိရလို့ချက်ချင်းမြင်တယ်အဲပညာပဲပြလိုက်တာဒီတမာရီကသူကဘဝရနေပြီမိုက်ခရိုစကုပ်ကရနေပြီကျွန်တော်ဒီအားလေးတွေကိုကျွန်တော်ကျွမ်းကျင်ဖို့ကအဲ့အားလေးတွေကိုနှလုံးများများသွင်းဖို့လုပ်တယ်ကျွန်တော် dimension ကခုကမြင်တာကြားတာပဲဗျာမြင်တာအစင်းလို့လည်းနှလုံးမသွင်းဘူးကြားရင်အတန်လွတ်မရဘူးကျွန်တော်တို့ကအဲဒီနေရာကိုမရောက်သေးဘူးပြောချင်တာကဒါမှမဟုတ်ကျွန်တော်တို့ကရှင်းစိတ်နောက်စိတ်နဲ့မမြင်နိုင်သေးဘူးရုပ်နဲ့အဲရှင်းရှင်းခိုင်မှကြောကြောရောမှာပူရာအေးတာတိုးတာတွန်းတာတွေတော့မရဘူးမပြောချင်တာကျွန်တော်ကပါရမီရှင်းနေမဟုတ်ဘူးအဲ့လောက်ကြီးနဲ့ဖောက်မမြင်နိုင်ဘူးစုံလုံးဆရာတို့ထိတိသတိအဲ့လောက်ကြီးရင်လည်းမရဘူးထိတိသတိနဲ့ကျွန်တော်ဘာမှလုပ်လို့မရဘူးဝေဘူးဆရာတို့တို့မင်းတို့ trading card လုပ်နေတတိယတိတတိရတိ24နာရီဆိုရင်ကျွန်တော်မရဘူးကျင်းချင်းလေးပဲမင်းတို့သိတာတွေများနေဘာမှမလုပ်နဲ့ trading card မလုပ်နဲ့တတိယတိတတိရတိဘယ်လောက်လဲ24နာရီသူကနောက်ဆုံးဘဝတွေဖောက်ပြီးဒီအမြင်ပြီးသူကရတော့မှကျန်တာတွေအကုန်လုံးဖြည့်ဆည်းခဲ့ပြီအဲကျွန်တော်ကအဲ့လောက်လည်းမရဘူးဝိညာဉ်နဲ့တဏှာဖြတ်အဲ့လောက်မလွယ်ဘူးကိုကဒါတိုင်အဲဝေနာနေတနာဖြတ်တာပဲတော့အဲ့လောက်ကြီးလဲကျွန်တော်တို့ကဝေနာလဲမသိဘူးတနာလဲကောင်းကောင်းသိတာမဟုတ်ဘူးပါရင်လဲပါတာမဟုတ်ဘူးတော့ဗာဟိုအနာတော့ခံနိုင်ပြီတော့တမာရီရောဖြစ်ရင်ဖြစ်မှာပေါ့လေဒါပေမဲ့ပညာမဖြစ်ခဲ့ကျွန်တော်ဖောက်မမြင်နိုင်ခဲ့ဘူးအဲ့တော့ပါရမီရှိရတယ်တော့ဘယ်သွားထုတ်ထုတ်ရမှာပဲတော့ဒီဘုရားမှာဖြစ်မဲ့ပါရမီကအတိတ်ကပြည့်လာတဲ့အတွက်သူတခုလုံးလိုက်တာနဲ့ဝရိယတွေထိန်လိုက်တဲ့ကစေရောစန္ဒာဒီဝိတ္တိချလိုက်တော့ရသွားမှာပဲကျွန်တော်တမန်လူကပါရမီအားနည်းတဲ့လူကဒီဟာတွေမဖြစ်ဘဲနဲ့တိုင်းနေဟိုဟာထောင်မဲနဲ့မိုးမိုးကျင်လို့မရဘူးအဲ့လိုလေးပေါ့နော်ဒါမှမဟုတ်ဒီကိစ္စကဏ္ဍတွေပေါက်လို့ခြေဖို့ဒီတော့လူအဲဒါလေးပါပဲအဲ့တော့ရုံနံကိုကောင်းကောင်းဆင်ခြင်ရှေးစိတ်နောက်စိတ်နဲ့တကယ်ကိုဆင်ခြင်ကျွမ်းကျင်မှုလို့အဲ့ဒီမှာရုံနံပရမတ်ကကျွန်တော်တို့ကဟိုချက်အဲ့ level ကိုရောက်လာမှဒီဖြစ်တိုင်းပြည့်နေတဲ့သဘောတွေသူ့အပေါ်မှာဒီကျွန်တော်ကနှစ်ခုပဲရှိရဝိပဿနာဥပက္ခဆိုတာကိလေသာဥပါဒံအစွဲကိုအရင်ဆုံးဖြုတ်တယ်ပြည့်မသင်္ခါရဥပက္ခဉာဏ်ဥပက္ခနှမျိုးပဲရှိရဝိပဿနာဥပက္ခနဲ့သင်္ခါရဥပက္ခဝိပဿနာဥပက္ခဖြစ်မှသင်္ခါရဥပက္ခကိုကျွန်တော်မျှော်မှန်းလို့ရဝိပဿနာဥပက္ခဆိုတာဝိပဿနာဥပက္ခတောင်မျှော်မှန်းတယ်သင်္ခါရဥပက္ခကျွန်တော်ကမမြင်နိုင်ဘူးပဲအဒီဟာလေးတွေကတိမ်မွေ့လုံးပါဒါစာပေးပါနော်အဲဒါကြောင့်မလို့အဲတော့သုံးရင်ခင်ဗျာလမ်းလျှောက်အဲ့တော့ဟိုကိုကတမာရီအစွမ်းနဲ့ကြငြိမ်သွားတယ်တမာရီလဲတရားလဲအထုလာထွက်လာတော့ပြင်ပအောင်နည်းနည်းတွေ့တော့ကို့တမာရီကအဲ့လောက်ကိုမလွှမ်းမိုးနိုင်တဲ့အခါကျတော့အပြင်ပကြလဲကိုကလွတ်သွားပြန်ရောပြဿနာဟာကျွန်တော်ကအဲ့လိုဖြစ်နေကို့တမာရီအစွမ်းကအဲ့လောက် maintain မလုပ်နိုင်သေးဘူးအဲ့တော့ပညာလေးနဲ့တွဲပြီးတော့ကိုကလက်တွေ့တဲ့အထိကိုအဲသတိပဋ္ဌာန်ပေါ့နော်မဟာသီဆရာတော်ခေရတော်20အိယာဝင်ရနဲ့အိယာထအိယာထနဲ့အိယာဝင်နေတဲ့သတိပဋ္ဌာန်လုပ်ခိုင်းတော့အကျွန်တော်ကလည်းနေ့စဉ်ဘဝတဲ့လုပ်တည်နေကြလဲအဲ့လောက်ကမလုပ်နိုင်ဘူးကိုရဲ့စကန်လေးဝင်လိုက်တယ်လဲဝင်လိုက်ခိုက်ပဲတကယ်များဒါမှနေ့စဉ်တဲ့ကိုကိုလုံးလို့ရနေ့စဉ်ဘဝတိုင်းမှာပုံမှန်အဲလုံးလို့ရမယ့်ဟာလေးတခုကိုကျွန်တော်တို့လောက်ထားဖို့လိုတယ်ပေါ့နော်အဲကျွန်တော်တော့အဲကျွန်တော်အတွေ့အကြုံလေးကျွန်တော်ပြောပြချင်တာတော့အရင်တော့ကိုစောထုံးနဲ့အလုပ်ထွက်ဖို့ကျွန်တော်အများကြီးပြောခဲ့တယ်ဟမ်ဟာကျွန်တော်ဘာလို့ကျွန်တော်အလုပ်မရှိလို့ရကျွန်တော်တရားကိုဘာလို့ဒီလိုသိခွင့်ရလဲဆိုကျွန်တော်အလုပ်မရှိလို့အလုပ်မရှိတော့ဒီထဲမှာပဲကျွန်တော်ခြေတုံပြစ်လို့ပဲကိုစောထုံးလည်းလေလောက်ကထွက်ပါဆိုကိုကမနှဲပြောရတယ်
ဖက်တော့လေသူကသားအတွက်ဝင်လုပ်ပြီနော်ဟာဒုက္ခရောက်နေသူ့အတွက်မဟုတ်သားအတွက်လုပ်နေဟာနော်အလုပ်ကိုယူနေကိုတွေ့ရတော့ကောင်းလားမတွေ့နိုင်ဘူးမဖြစ်နေဟာဆိုတော့ပြန်ငန်နေကြပါအပြေးလွတ်လာတွေ့နေတာဖြစ်နေတာအလုပ်ကဟောပိုးများများနေတာတော့မသိဘူးလို့ဟုတ်ပါပြီကိုစောတယ်ဒါအတိဝနဟုတ်တကဲ့တပိါကအတိဝပစ္စယတတိရလာရင်ကျွမ်းကျင်လာတာကျွမ်းကျင်ဟုလတ်ာကရင်ဲ့ယုံနာကနေစဉ်းစားစရာမလိုတဲ့အာမျိုးဖြစ်လာမယ်ဖြစ်လနောာက်ခဟုုတ်ယကုဲ့ံနာကိုစဉ်းစားနေရတာကမဟုတ်သေးဘူးတရားဟုတ်ထုကတ်ဲ့တယ်ဆိုတာယုံနာကိုစဉ်းစားစရာမလိုတဲ့အဆင့်ကိုရောက်လိုလာရတယ်စီကျွန်တော်တို့ပြဟောုတ်ချကင်ဲ့တာဟုတ်ဟသုူတ်ကကဲ့ယဆုရံာနာကိုစဉ်းကျင်နေရတယ်ဆိုတာကကျွန်တော်တို့မဟုတ်သေးဘူးဟုတ်ကဲ့ယုံနဟာုတ်ကိုစဉ်းကျင်စရာမလိုလောက်အောင်ကိုကျွန်တော်ကျွမ်းကျင်စေတယ်ဟုတ်အကဲ့ဲ့ယုံနာမကျွမ်းကျင်ဘဲနဲ့အိစ္ဆဒုက္ခအနတ္တလက္ခဏာသွားလို့လို့မရဘူးလေအဲ့ကျော်သွားပြီယုံနာမြင်လိုက်တာနဲ့အိစ္ဆဒုက္ခလက္ခဏာကိုလိုရမှာပေါ့ကိုထက်မှာပေါ်လွင်းလာမှာအဲကိုစောတို့ကဟောကိုစောတို့ကဒါတွေကမြင်တာပဲအဲ့ကိုလုံးနေအဲ့လိုမလုပ်ဘူးနဲ့သူသဘောသူကိုစိတ်ထဲမှာဟာမမြင်ရကြီးကိုကိုကပေါ်သွားမှာလေကိုဘက်ကသူကသူပေါ်လာမှာကိုကဒါကြီးကိုမမြင်ပါဘူးသွားမလုပ်ပါဘူးကိုစောတို့ကဒါကြီးကဟာမမြင်ဘူးဆိုတာသူကလုံတာလေဟို leading question လို့ရှိနေတာကိုဘက်ကနေပြီးတော့အဲ့တော့ဓမ္မပြပါနဲ့ပေါ်မှာဟုတ်ကပုဂ္ဂလပြပါနဲ့ကျွန်တော်သွားလုံတယ်အဲ့တော့ယုံနိုင်ခြင်းနဲ့သူကသူမမြင်ပါလားကြီးကပေါ်မှာသူကနှစ်သုံးမျိုးပဲပေါ်မှာအဲ့ဒါတိစုပ္ပတန်ဆိုမမြင်တဲ့အနေနဲ့ယုံနိုင်တော့အစားထိုးနေဖြစ်စဉ်တခုပဲကိုကမမြင်တဲ့အနေနဲ့ပြစုပ္ပတန်ပေါ်မှာလားစင်ရဲတဲ့နယ်ပေါ်မှာလားဒဇိန်လို့သူသဘောသူဆောင်ကိုနဲ့မဆိုင်လို့ပေါ်မှာလားအဲ့ဒါကဓမ္မပြပါသဘောနဲ့ကိုဇော်ထွန်းညံနဲ့မပေါ်လွင်ထင်ရှားလာမှာကိုတော်တို့ကဒါကြီးကအနိစ္စဒုက္ခအနတ္တလုံးနေလို့မရဘူးအဲ့ဒါဆိုကို judge လုံးတာလေ judge လုံးတာကိုကတရားသူကြီးလို့ဖြစ်နေဖြစ်နေဒါပဲလေအဲအဲ့တော့ကိုက judge လုံးတဲ့ဟာမဟုတ်ဘဲနဲ့သူကသူပေါ်လွင်ထင်ရှားလာအဲကျွန်တော်ကအဲ့ဒီယုံနံကိုနှလုံးသွင်းလိုက်သူကသူပေါ်လိမ့်မယ်ပေါ်ရမယ့်သူပေါ်ချင်တဲ့ပေါ်မှာနော်ဘဝဒုက္ခလည်းလုံးမရအောင်အိဆက်လည်းလုံးမရအောင်သူ့ဘာသာသူပေါ်လာမှာစင်းရဲတဲ့သဘောကြီးလည်းပေါ်ပေါ်မှာပဲဟာဒီမမြင်တဲ့ဟာကြီးပြောလဲခံစားရခံစားမှာပဲကိုနဲ့မဆိုင်လို့လည်းပေါ်ပေါ်မှာအဲ့ဒါကသူ့ကသူပေါ်မှာကိုစောတော့လုံးလို့မရအောင်အဲသူ့ကကိုစောတော့အဲ့ရောမမြင်ပါလားကွာလုံးနေလို့စင်းရဲလူတွေအဲ့လိုလုံးနေမမြင်ပါလားစင်းရဲပါလားလုံးလို့ကိုအထဲမှာပေါ်လာမှာသူ့သဘောသူစောင့်ပြောပါနော်ယုံနံကိုနှလုံးသွင်းလိုက်တာပေါ်လာလိမ့်မယ်ဒါတွေကနော်